ျွန်တော်တို့နိုင်ငံမှာလိုအပ်ချက်တွေလိုအပ်နေတာတွေပျက်စီးနေတာတွေဆုံးရှုံးနေတာတွေအားလုံးအဓိကတရားခံမင်းအောင်လှိုင်ပါဒီကောင်းကြောင်းမို့လို့ကျွန်တော်တို့နိုင်ငံကြီးကတနည်းတဲ့တနည်းတရက်တဲ့တရက်ဆုတ်ပြတ်တက်ခဲ့ရတာအခုတည်းထိလဲအခုချိန်ထိပေါ့နော်နောင်တမရသေးတာအခုချိန်ထိအာနာယူလို့ကောင်းနေသေးတာအဲ့ဒါမင်းအောင်လိုက်မယ်ခဲ့အောင်မင်းအောင်လိုက်မင်းတို့ကမြန်မာပြည်သူရို့တာမြန်မာပြည်သူလူထုတာမကကဘာရို့ပါလိန်ကျင်နေသေးတာကဘာရို့ပါညာကျင်နေသေးတာဒီနေ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာမင်းနဲ့အတူလာရောက်ငိမ့်ချမ်းရေးစကားပြောကြတဲ့လူတွေအားလုံးမင်းကြည့်လိုက်ပါလက်နဲ့သာကြိုင်ထားတဲ့မင်းတို့ရဲ့အုတ်ချုံမှုအောက်မှာနာခံနေတဲ့ဤအိုတွေပဲဖြစ်နေရဲဆိုတာမင်းတို့အဆက်ရှိသမ်းပါမင်းရောက်လာဆိုတဲ့ကောင်ကအမြဲတမ်းလိန်ခဲ့တာညာခဲ့တာမေးပြီးတဲ့နေ့ကလည်းမီဒီယာကိုပုံပွင့်လင်းလင်းသူချပြတယ်ယူအီစီရဲ့ဆုံးဖြတ်ချက်ကိုသာလိုက်နာပါမယ်အတည်ပြုပါမယ်ပြည်သူလူထုကိုကြေညာခဲ့တယ်ဒါပေမဲ့ဒီကောင်ကြီးလိန်တယ်ဒီကောင်ကြီးညာတယ်နောက်ဆုံးဘာအကြောင်းပြလဲရွေးကောက်ပွဲကော်မရှင်ရဲ့ NLD နိုင်တယ်ဆိုတာတောင်မှအင်ဂျင်နီယာမဲလိမ်ပါတယ်မဲခိုးပါတယ်ဆိုတော့အကြောင်းပြချက်နဲ့အာနာကိုထိန်းဖို့ကြိုးစားပြီးတော့အာနာကိုသိမ်းယူသွားတယ်အဲ့ဒါမင်းအောင်လိုက်လူလိမ်လူညာမင်းအောင်လိုက်အဲ့မဲလိမ်မဲခိုးတဲ့ဟာကြီးကပြန်ပြောရရင်လည်းဓာတ်ပြောင်းဟောင်းပြန်ဖွင့်တယ်လို့ဖြစ်ပြီးအခုအစ်စ်ပြန်လဲဖွဲ့ထားတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဆိုတော့အဖွဲ့ကြီးကလည်းဒီမဲလိမ်မဲခိုးတဲ့ပြဿနာကြီးမှာဘာတွေများဒီနေ့မှာဖြည့်ရှင်းခဲ့ဘူးလို့လဲဖြည့်ရှင်းပေးလို့လဲဘသူရမဲခိုးပြီးတော့ဘသူရမဲလိမ်တာလဲအကြောင်းပြချက်လဲတစုံတရာမရှိဘူးတော်ဆန်းစုကြည်တမရာကြီးဦးဝင်းမြင့်နဲ့ NLD လွတ်တော်အမတ်တွေကိုလဲဆွဲလိုက်တဲ့ပုံမှန်တွေအမျိုးမျိုးတတ်လိုက်တဲ့ပုံမှန်တွေအမျိုးမျိုးထောင်တန်းထောင်တန်းနေဆိုလို့ရှိရင်တသက်တကြုံနေကြကုန်ပြီနှစ်ပေါင်းရာချီရဲ့ထောင်တန်းနေချကုန်ပြီအဲ့တော့တိုင်းပြည်မှာဘာတွေအကျိုးရှိလဲဘယ်သူမှလည်းအကျိုးမရှိဘူးတိုင်းပြည်ရဲ့ဘာတွေတိုးတက်လဲဘယ်နေရာမှာမှလည်းမတိုးတက်လာဘူးတိုင်းပြည်ရဲ့ဆုပ်ယုပ်ကပဲရှိတယ်နောက်ဒူရီယာတစ်ချက်ပေါ်ပေါ်တင်းနေလိန်နေအာဆီယံအစည်းအဝေးအင်ဒိုနီးရှားမှာလုပ်တဲ့အာဆီယံအစည်းအဝေးမှာမင်းအောင်လှိုင်ဆိုတဲ့ကောင်ကြီးကအရှက်မရှိတဲ့မျက်နှာကြီးနဲ့ဘုံသဘောတူညီချက်၅ချက်ကိုလက်ခံပါမယ်ဆိုပြီးတော့ခေါင်းငိမ့်ခဲ့တယ်ဒီနေ့အထိလည်းဘာအကောင်ထင်မှမဖော်ခဲ့တယ်လို့ညနောက်ပြောင်းတိုက်ပြီးတော့လိန်ခဲ့တာမင်းအောင်လှိုင်ဆိုတဲ့ကောင်မင်းအရှက်ရှိဖို့ရန်ရည်ကြီးနေပြီနိုင်ငံတကာမှာမြင့်နှံပွင့်ပြီးတော့မင်းတို့ပြောတဲ့လေတွေကအစိုးရဆိုပါဆိုတဲ့ NUG ကလေမြန်ရွတ်စီးပြီးတော့ကဘာကြီးကိုပတ်နေပြီလေမြန်စီးပြီးတော့ကဘာပေါ်မှာရှိတဲ့တန်တမန်တွေနဲ့ဆက်ဆံတွဲဆုံနေပြီအဲ့မင်းတို့ပြောတဲ့လေတွေကအစိုးရပဲလေမုံတိုင်းတိုက်တဲ့ဒဏ်ကိုမခံနိုင်အောင်တော့ကြိုးစားဖို့ဒီနေ့မြန်မာနိုင်ငံအတွင်းမှာမင်းတို့ရဲ့စစ်တပ်ကလူတွေပဲခိုးဆိုးလူ၌လူရက်ပြီးတော့အိမ်တွေကိုမီးရှို့မိသားစုတွေကိုတကွဲတပြားဖြစ်အောင်လုပ်စစ်ကြောရေးမှလူငယ်တွေကိုဖမ်းဆီးနှိပ်စက်တတ်ဖြက်ဒီလောက်ကလည်းလို့တိုင်းပြည်ကိုတိုးတက်အောင်မင်းတို့ဘာတစ်ခုမှမလုပ်နိုင်ခဲ့ဘူးနိုင်ငံတော်အပေါ်မှာ
နိုင်ငံတော်အပေါ်မှာတစ္ဆာရှိတဲ့လူနိုင်ငံတော်အပေါ်မှာစေတနာရှိတဲ့လူတွေကဒီလူမျိုးဘယ်တော့မှမလုပ်ဘူးအဲ့ဒါကိုမင်းအောင်လဲမင်းကောင်းကောင်းသတိရှိပါမင်းပြောတော့တိုင်းပြည်ကိုစကားလေးရလှလိုက်တာတိုင်းသူပြည်သားတွေကိုရင်အုပ်မကွာစောက်ရှောက်ပါမယ်လို့ဒါမင်းပြပါဇက်ကသာပြောနေတာဒီနေ့မီဒီယာအရောက်ပေါက်နေတဲ့မြန်မာနိုင်ငံတလန်တလျားမှာရှိတဲ့နယ်မြို့လေးတွေအစွန်ဖျားလေးတွေမှာဆိုလို့ရှိရင်မင်းတို့စစ်တပ်ကလူတွေအမျိုးသမီးလေးတွေကိုဖမ်းဆီးနှိပ်စက်မဒိန်းကျင့်တပ်ဖြတ်နေတာတွေအများအများရှိပါတယ်အများကြီးရှိနေတယ်ကျွန်တော်တို့ပြည်သူလူထုတွေလည်းဒီတည်လေးတွေဒီအမောင်ကြာနေတဲ့ပြည်နယ်လေးတွေကိုမီဒီယာမှာတင်ပြကြပါဖော်ပြကြပါဘာမဟုတ်တဲ့ကိစ္စတွေကိုရေးကြီးခွင့်ကျယ်လုပ်ပြီးတော့ Facebook ပေါ်မှာအတုံးချမနေကြပါနဲ့တော်လန်ကြီးလှုပ်တဲ့တော်လန်ကြီးရဲဘော်တွေတော်လန်ကြီးလှုပ်တဲ့ရဲမေလေးတွေဒုက္ခတွေကြီးကျက်ရောက်နေကြရတယ်ဖြစ်စီတက်ဖြတ်တာတွေခံစားနေကြရတယ်ပြည်သူတွေမသိကြဘူးလားပြည်သူတွေဘာဖြစ်လို့အာမပေးကြတာလဲသူတို့ဝိုင်းဝန်းပေးကြပါဝိုင်းရံပေးကြပါဒုက္ခရောက်နေတဲ့တော်လန်ရေးသမားတွေကိုကူညီပေးကြပါမိသားစုတွေကွဲကွဲပြားပြီးတော့နေစရာအိမ်မရှိတဲ့သူတွေကိုစာနာပေးကြပါကျွန်တော်တောင်းပန်ပါတယ်နေသားသလိုမหนีကြပါနဲ့ရောက်တဲ့နေရာကရောက်တဲ့အရာကရသလိုလေးဖြစ်ဖြစ်တတိလေးဖြစ်ဖြစ်ကူညီပေးကြပါဦးအားလုံးတောင်းဆိုတယ်ဒီဘေးရောက်လာရဲ့ဇက်မျိုးကြီးတဲ့မှာဝင်နေကြပါနဲ့တော့ဒီကောင်ကြီးကတဆင့်မီတဆင့်တက်လာမှာပဲခုပွဲတော့လှုပ်ပြမယ်ဒီပွဲတော့လှုပ်ပြမယ်ကဘာကြီးကိုချပြမယ်ဒါရီကသူတို့လှုပ်နေကြအကွက်တွေလှုပ်နေကြလှုပ်ရိုးလှုပ်စင်နေဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူတွေအဲ့ဒီအထဲမှာသွားပြီးတော့မမျောသွားကြပါနဲ့အခုအားလုံးကိုကြည်လိုက်ခင်ဗျားတို့ရံပျော့နေကြတယ်ခင်ဗျားတို့ရံတာယာနေကြတယ်အခုမိုးတွင်းရောက်တော့မယ်မိုးကြတော့မယ်လေတံမိုးတံခံစားနေရတော့မယ်တော်လိုင်းသမားတွေလေတံမိုးတံကိုခံစားရတော့မယ်စစ်ဘေးရှောင်ပြည်သူတွေစားစရာဘလို့တွလောင်ကြမလဲနေစရာဘလို့နေကြမလဲဆိုတာနည်းနည်းလေးတွေးပြီးကြပါနည်းနည်းလေးစဉ်းစားပြီးကြပါကိုယ်အတွက်ကြီးပဲကိုမကြည့်ကြပါနဲ့ဒီနေ့လှုပ်နေတဲ့ဒီနေ့တောင်းားနေတဲ့တော်လန်ရေးဆိုတာပါတီတစ်ခုတည်းအတွက်မဟုတ်တယ်လို့တဦးတယောက်တည်းအတွက်မဟုတ်ပါဘူးမြန်မာနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေအားလုံးနဲ့သက်ဆိုင်တယ်ပြည်သူတွေအားလုံးအတွက်ပြည်သူတွေရရှိခဲ့တဲ့စစ်မှန်တဲ့ဒီမိုကရေစီကိုလွတ်လပ်ပြီးတရားမျှတဲ့ဒီမိုကရေစီကိုပြန်ရအောင်လို့ဒီစစ်အာဏာရှင်စနစ်ကြီးကိုကျွန်တော်တို့ကဖြိုဖျက်နေတာတော်လိုင်းရေးသမားတွေကဖြိုဖျက်နေတာအားလုံးပါဝင်ပေးကြပါအားလုံးဝိုင်းဝန်းပေးကြပါလေလာရတာတယ်လို့မနေကြပါနဲ့တော့အရန်ရေးကြီးတဲ့အချိန်ကိုရောက်လာပြီဖြစ်တဲ့အတွက်အရေးကြီးတဲ့အချိန်မှာခေါ်အားလေးအင်အားလေးထည့်ပြီးတော့စိုက်ပေးကြပါအလုံးအထူးမြစ်တာရက်ခံတယ်ကျွန်တော်တို့နိုင်ငံတွင်းမှာဘာလို့လိုအပ်နေတယ်လဲနိုင်ငံတွင်းမှာပြည်သူတွေဘလို့နှိပ်စက်ခံစားနေရတယ်လဲနေဆက်ဒေသမှာရှိတဲ့တိုင်းရင်းသားကြီးရွာတွေလူသူအရောက်အပေါက်နေတဲ့နယ်မြေတွေတတိယမီဒီယာမတော်နိုင်တဲ့နယ်မြေတွေမှာက
ကျွန်တော်တို့မြန်မာနိုင်ငံသားတွေဘလို့နှိပ်စက်တက်ဖြတ်ခံနေရလဲဆိုတဲ့တည်င်းလေးတွေကိုလည်းနားဆွင့်ပါရာသမြတ်တည်င်းတွေကိုလည်းပြည်သူလူထုများစွာသိအောင်တင်ပေးပါမဟုတ်တဲ့ကိစ္စတွေမဟုတ်တဲ့အရာတွေကိုရေးကြီးခွင့်ချက်လုပ်နိုင်မယ်စားကိုယ်နိုင်ငံအတွင်းမှာနိုင်ငံတိုးတက်အောင်တော်လှန်ရေးကြီးအောင်မြင်အောင်ဘလို့လှုပ်ဆောင်ရမယ်ဆိုတာတွေးပြီးပါအဲ့လိုပြန်အရောက်တိုင်းစီမံအတိရှိမယ်ဆိုလို့ရှင်ကျွန်တော်တို့တော်လှန်ရေးကြီးရအမြန်ဆုံးမင်းနဲ့အမြန်အောင်မြင်မှုတွေရရှိလာမှာဆိုတာသိထားပေးကြပါဒီနေ့နိုင်ငံတွင်းမှာခင်ဗျားတို့ကင်ဆောင်နေတဲ့ဖုန်းတော်မှာအခေါ်ဆောင်ရဖို့တဆင့်တက်လန်းလာပြီကဲခင်ဗျားတို့ဘာလုပ်ကြအောင်မှာလဲဒီရန်ထိုင်ကြည့်နေကြအောင်မှာလားမင်းအောင်လှန်ဆိုတဲ့ကောင်ပြုတ်တော့မြခင်ဗျားတို့ခံနေကြအောင်မှာလားခံနေမှာလားနေသာသလိုနေမယ်ဆိုလို့ရှင်ကျွန်တော်တို့ကလည်းအနေသာကြီးနော်ဥဒီနေရတွေ့နေရတာကြီးကသိအဆင်မပြေနေဘူးခင်ဗျားတို့ပေါ်ပါမူတည်တယ်ခင်ဗျားတို့ပါဝင်မှကျွန်တော်တို့ပန့်ပိုးလို့ရမှာခင်ဗျားတို့မပါဝင်ကျွန်တော်တို့ပန့်ပိုးဖို့အဆင်မပြေဘူးဒါအဓိကရေးကြီးတဲ့အချက်မင်းအောင်လှိုင်ရဲ့ကောက်ကြီးရုံမှမူတာယာနေမှာလားတော်လှန်မှာလားနှစ်ခုကတစ်ခုတော့ရွေးပေါ့ဗျာခင်ဗျားတို့ပါဝင်နိုင်တဲ့ဘက်ကပါဝင်မယ်ဆိုလို့ရှင်ကျွန်တော်တို့ကပန့်ပိုးဖို့အဆင်သင့်ပဲဘယ်တော့မှကျွန်တော်တို့နောက်ဆုံးမှာမဟုတ်ဘူးကျွန်တော်ပြောခဲ့ပြီးပါပြီဒီတော်လန်ရေးပြီးဆုံးလို့အောင်မြင်သွားပြီးရင်တော့မှနိုင်ငံပြန်လဲထူထောင်ရေးအတွက်အမြဲတမ်းပါဝင်နေဦးမှာကျွန်တော်တို့နိုင်ငံစုပ်ပြတ်တတ်ခဲ့ပြီစုပ်ပြတ်တတ်နေပြီအဲ့ဒါယူပြန်လဲထူထောင်ရအောင်မှအဲ့ဒါရေးကြီးဆုံးပါအရန်ရေးကြီးပါလေခမားတို့အတွက်အရန်ရေးကြီးတာအဲ့ဒါကိုနားလေသဘောပေါက်ကြစမ်းပါဗျာကျွန်တော်တကယ်အားမရဘူးခမားတို့ကြည်ရတာကျွန်တော်တို့ရဲ့စိတ်ထဲမှာဒီလိုပါဝင်ပတ်သက်နေတဲ့ဒီလိုပန့်ပိုးနေရဆိုတာကျွန်တော်တို့အတွက်မဟုတ်ဘူးဗျခမားတို့အတွက်ခမားတို့ရဲ့နောင်လာနောက်သားတွေအတွက်မြမကြီးကပ္ပလည်းမှာတင့်တယ်စွာနေနိုင်နိုင်ဖို့အတွက်ကျွန်တော်တို့တွေဝိုင်းဝန်းကူညီပန့်ပိုးနေကြတာအခြားတလွဲတော့မထင်နဲ့နေရာယူဖို့နေရာရဖို့ဆိုတာလောကမဟုတ်ဘူးနော်အဲ့ဒါဂတိပေးတယ်လောကမဟုတ်ဘူးနော်ကျွန်တော်တို့နိုင်ငံအတွင်းကကျွန်တော်တို့လုပ်ရမယ့်အလုပ်တွေအများကြီးကြံနေတယ်အများကြီးရှိသေးတယ်ဝိုင်းဝန်းကူညီပေးကြပါနိုင်ငံအတွင်းမှာမင်းအောင်လှိုင်ကိုဖြုတ်ချဖို့အတွက် local PDF တွေ PDF တွေ EAO တွေပေါင်းစည်းပြီးတော့တော်လှန်နေကြတဲ့အချိန်မှာပေါင်းစည်းပြီးတော့မပြောင်းနေကြပါနဲ့တော်လှန်ရေးဆိုတာမပြီးသေးဘူးဗျတော်လှန်ရေးဆိုတာကြံသေးတယ်လုပ်ရမယ့်အလုပ်တွေမှာတာဝန်တည်တည်နဲ့ပြည်သူရဲ့ခံနာဆိုတာရှိသေးတယ်ကျွန်တော်တို့ရဲ့နိုင်ငံကျွန်တော်တို့ရဲ့တိုင်းပြည်ပါစကအမြဲတမ်းအမြဲတမ်းစိုက်ဝါးကြီးထဲ့နေတာတော့တစ်ချက်ပြောပြစီသူတို့ထဲ့တဲ့ဗမာလူမျိုးကြီးဝါဒဆိုတဲ့မြန်မာမဟုတ်ဘူးနော်သူတို့သုံးတဲ့အသုံးနှုန်းဗမာလူမျိုးကြီးဝါဒဆိုတဲ့အသုံးနှုန်းက2015ခုနှစ်ကတည်းကကျွန်တော်သိရသလောက်ပေါ့နော်
အဲ့ဒီကလေးကစတင်ခဲ့တာအဲ့ဗမာလူမျိုးကြီးဝါဒဗမာလူမျိုးကြီးဝါဒဆိုတဲ့စကားလုံးဟာသူတို့စီကထွက်လာပြီးတော့တိုင်းရင်းသားတိုင်းရင်းသားတွေအားလုံးထဲမှာစီစဉ်တော့လာတချို့တိုင်းရင်းသားတွေကတော့ဒီဗမာလူမျိုးကြီးဝါဒဆိုတဲ့စကားလုံးမှာမှိန်မော်ပြီးတော့သွေးကွဲဖို့အစင်သစ်ဖြစ်ကုန်ကြတယ်တချို့တိုင်းရင်းသားတွေကတော့နားလဲတယ်ဘယ်တော့မှမကွယ်ဘူးဗမာလူမျိုးကြီးဝါဒဆိုတာကိုလည်းလက်မခံဘူးဒါသူတို့ရဲ့သွေးခွဲနီးနော်ဗမာလူမျိုးကြီးဝါဒဆိုတဲ့စကားလုံးကိုပြန်ပြင်ပြောမယ်ဆိုလို့ရှိရင်ဖက်စစ်စစ်တပ်ကြီးစိုးရေးဝါဒဆိုတဲ့စကားလုံးဘက်ကိုရောက်သွားလိမ့်မယ်သူတို့ရဲ့ဖက်စစ်စစ်တပ်ကြီးစိုးဖို့အတွက်ဗမာလူမျိုးကြီးဝါဒဆိုတဲ့စကားလုံးကို2015ခုနှစ်လောက်ကစသုံးခဲ့တာသူတို့ရဲ့စစ်တပ်ထဲမှာလေအရာရှိပိုင်းတွေမှာရောဒီနေ့ဗိုလ်မှူးတွေဗိုလ်ချုပ်တွေသူတို့ယူထားတဲ့ဗိုလ်ကတော်တွေရောဗမာစစ်စစ်တွေလားမေးပြစေဒါကျွန်တော်သူခွဲနေတာမဟုတ်ဘူးနော်သူတို့တုံးလို့ရတဲ့စကားကိုကျွန်တော်ပြန်ခြေပါတာ။ဒီနေ့မြန်မာနိုင်ငံတွင်းမှာကချင်ကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းအားလုံးတော့လူမျိုးများနဲ့135မျိုးသောလူမျိုးများနေထိုင်ကြတဲ့အချိန်မှာကျွန်တော်တို့နိုင်ငံတွင်းမှာဗမာစစ်စစ်ဆိုတာရှိရောရှိသေးလို့လားအားလုံးကသွေးနှောနေကြတာကြီးပဲ။ဒါ့ဗမာဗမာလူမျိုးကြီးဝါဒဆိုတဲ့စကားလုံးနဲ့တိုက်ထုတ်ဝင်ရောက်လာတာသွေးခွဲလာတာဒီနေ့အချိန်ထိပါပဲအဲ့တော့ကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့လူတွေဒီလိုသွေးခွဲတတ်ရှုံမှုတွေကိုလုံးဝလုံးဝကျွန်တော်တို့တိုက်ထုတ်ရမယ်ကျွန်တော်တို့နိုင်ငံတွင်းမှာ135မျိုးသောလူမျိုးတွေလူမျိုးစုကအမြဲစီးလုံးနေရမယ်ပစိဝါရကြီးစိုးရေးဝါရကိုဒီမူကျွန်တော်တို့တိုက်ထုတ်ရမယ်အာဏာရှင်စနစ်ကိုကျွန်တော်တို့တိုက်ထုတ်ရမယ်ဒါကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ပဲကျွန်တော်တို့လှုပ်ဆောင်ရမှာကျွန်တော်တို့ဖော်ဆောင်ရမှာမင်းအောင်လည်းဦးဆောင်တဲ့စစ်အုပ်စုတစုအမြန်ကြဆုံးရေးဒါအရေးကြီးဆုံးပဲသူတို့ရဲ့သွေးခွဲမှုသူတို့ရဲ့ပြည်သူလူထုတွေစိတ်ကိုရိုင်းတော့ပေါ်ဆောင်နေမှုတွေကိုဘယ်တော့မှအရှုံးမပေးဘဲနဲ့မရိုင်းသွားကြစီပါနဲ့မရိုင်းသွားကြပါနဲ့လို့ကျွန်တော်ဒီနေရာနေ့တောင်းဆိုပြစီ